Oh no, Siadamari. ကျွန်တော်တို့တော့သွားပြီเนาะ Christian Eriksen လောလောဆယ်မှာကျွန်တော်တို့ဒီ Athletic ရော Manchester United ရဲ့ official ဝေါ်ကနေပြီးတော့လောလောဆယ်မှာဆိုလို့ရှိရင်ထုတ်ပြန်လာတာရှိတယ်ကျွန်တော်တို့ reading ကို3-1နဲ့နိုင်ခဲ့တဲ့ပွဲစဉ်မှာဒဏ်ချေချေးဝတန်ရာရခဲ့တဲ့ Eriksen ကလာမဲ့ AB လကုံဒါမှမဟုတ်မေလအစောပိုင်းထိအနားယူရမှာဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်ဘာမှလုံမရတော့ဘူးဘာမှလုံမရတော့ဘူးဆိုတော့နာယီပိုင်းအချိန်လေးရှိနေတဲ့အတိုးတွေမှာကွင်းလေကစားမတယောက်ရောက်လာဖို့ပဲကျွန်တော်မျှော်လင့်ရတော့မယ်ပြဿနာကဘာလဲဒီကလေးစားတွေခေါ်ပြီးမယ်ထင်သလားဆရာသမားတွေခေါ်ပြီးဖို့အတွက်တားအချိန်နေနေတယ်ဒါပေမဲ့အဲရစ်တန်ခါရဲ့ဘက်ကလက်ရှိမှာသူတို့ကိုနောက်ဆုံးမိနစ်အတိုးတွေနေမှာအနည်းဆုံးတော့ကွင်းလေကစားမတယောက်အဲရစ်စင်လေဗယ်မဟုတ်တော့မှကွင်းလေကစားမတယောက်ရအောင်တော့ခေါ်ပြီးမလားဆိုတော့ကျွန်တော်ကြည့်ရတော့မယ်ဒီရာဒီတော့ဖုံးမျှော်လင့်ချက်ဟာအဲရစ်စင်ရဲ့အပေါ်မှာအများကြီးမူတည်နေတယ် Everyson ဟာ Every Tan ကရဲ့အတုံးအများဆုံးအဓိက main player တယောက်เนาะအဲ့လိုကစားမမျိုးကကျွန်တော်တို့အလွတ်နဲ့ခေါ်ထားပြီးမြဲ DRD Manchester United ရဲ့အပြင်တွေကဂိုးသွင်းကိုရောဖန်တီးမှုရောစုစုပေါင်း17ဂိုးဒီပါဝင်ပတ်သက်မှုရှိထားတယ်ဒါပေမဲ့အခုလောလောဆယ်မှာဟော February March April May ဆရာသမားတွေเนาะဆိုတော့ AB လနှောင်းပိုင်းတီ AB လကုန်တီလည်းဖြစ်မြဲဒါမှမဟုတ် May လကုန်တီလည်းဖြစ်မြဲအနည်းဆုံးတော့3လနာတော့မြေဗျာဆိုတော့ Eriksen မရှိဘဲနဲ့ကျွန်တော်တို့ Casemiro Bruno တွေနဲ့ကျွန်တော်တို့ဘယ်လိုသွားကစားမလဲဟုတ်တယ်မလားဆိုတော့ဩဒီရာဒီကျွန်တော်တို့မျှော်လင့်ထားတာကဩကာရာဘောင်းဖလားလေးတော့ရမှာဟနော်တော်ဖိုးလေးတော့ဝင်ခွင့်ရရင်ဂျင်းနဲ့ပါပြီဒါမျိုးမျှော်လင့်ထားတဲ့အချိန်မှာဒီမျှော်လင့်ချက်တွေဟာကျွန်တော်တို့အနေနဲ့လူသားကစားမအစ်တစ်ယောက်သာရောက်မလာဘူးဆိုလို့ရှိရင်တော်တော်ကိုကျွန်တော်တို့နော်ဒီဘာမှမျှော်လင့်စရာမရှိတော့ဘူး Every Ten Hag ကရှိတဲ့လူစည်းင်းနေနေအမှန်ကန်လုတ်ပေးနေတဲ့ဂျာမာအသင်းတာဝန်ရှိသူတွေရဲ့ဘက်ကလူခေါ်မပေးကြဘူးကျွန်တော်တို့ဂလီဇာရီရဲ့အပေါ်မှာအများကြီးမူတည်တယ်ဆိုတော့ရှိတဲ့လူတွေကိုစွတ်သုံးနေလို့ဆိုပြီးတော့ Every Ten Hag ကိုအပြစ်တင်နေလို့မရဘူးလူမှမရှိတာရှိတဲ့လူကိုသုံးရမှာပဲဆိုတော့လူမရှိတာဒီကျွန်တော်တို့ရဲ့အသင်းတာဝန်ရှိသူတွေဂလီဇာတို့ရဲ့ဘက်ကကျွန်တော်တို့အနေနဲ့အမှန်တကယ်ခေါ်မပေးလို့ဆိုတော့တော့တဲ့ Liverpool Manchester City Chelsea Arsenal Spurs နော်ဟိုအောက်ကလီးစုနေတဲ့ Nottingham Forest အကုန်လုံးကအနည်းဆုံးနော်15တန်းတန်း20တန်း50သုံးနေကြတဲ့အချိန်မှာ United ကဟိုဗာလဲ Warehouse ကိုကျွန်တော်နေနဲ့ Euro 3တန်းမပြည့်တဲ့ကစားမကိုအငှားနဲ့ခေါ်တယ်ဒါပဲတဲ့ဆိုတော့ Everything ကိုကျွန်တော်လက်လွတ်ရတော့မယ်ကျွန်တော်အရင်ကတော့မျှော်လင့်ထားတာကတော့ဩလောလောဆယ်မှာ Everything ကခြေချင်းဖို့ဆိုလို့ရှိရင်တော့ဟေးအနည်းဆုံးတော့နှစ်ပတ်ပဲပေါ့နော်နှစ်ပတ်လောက်ဆိုလို့ရှိရင်တော့မှခံစားပါသေးတယ်လို့ကျွန်တော်တွေးထားတာ3လလောက်အနည်းဆုံးနားရမယ် Everything ဟာဘလောက်ထိအရေးကြီးတယ်လဲကျွန်တော်တို့သိပြီးသားပါဆိုတော့ Everything ဟာတောက်လျှောက်ဆိုလို့ Every Tan Hag ရဲ့လက်အောက်မှာပွဲတိုင်းပွဲတိုင်းဆိုသလိုကျွန်တော်တို့ Casemiro ရော Bruno Fernandes ကိုဒီသုံးယောက်ကိုကစားနေရတာအခုလက်ရှိကျွန်တော်တို့အတွက်အရေးပါတဲ့ကွင်းလေကစားမတယောက်ကျွန်တော်တို့အနေနဲ့ဆုံးရှုံးသွားပြီဒီ3လအတောအတွင်းမှာကျွန်တော်တို့ Everything မပါနိုင်ဘူးကစားမသိလေရောက်မလာဘူးဆိုလို့ရှိရင်လက်ရှိရှိနေတဲ့ကွင်းလေကစား Fred to Mini တယ်ဗျာနီးပြအဆက်ဆက်ကအစင်မပြေလာတဲ့ Fred to Mini နဲ့ကျွန်တော်တို့ Everything နေရာကိုဖြည့်ကစားလို့မရဘူးခြေသွမ်းပြတပွဲပေါ့ကဲပြပြအောင်ပါကဲ5ပွဲဒါပဲဆရာသမားတွေဘာမှဆက်ပြီးတော့မျှော်လင့်လို့မရဘူးဆိုတော့အပြောင်းရွှေ့နောက်ဆုံးเนาะနောက်ဆုံးကျွန်တော်တို့ဒါနိုင်ပိုင်းအတောအတွင်းမှာကစားမတယောက်တော့ရောက်လာဖို့ကျွန်တော်ဖျားတရားရှိတဲ့เนาะရှိသည်မြတ်เนาะဒီဘာသာကြီးတွေဖျားတွေကိုတားမှာပဲဟုတ်ပြောတာကျွန်တော်တို့စဉ်းစားကြည့်ပြကျွန်တော် Eriksen ကိုကစားမမျိုးကိုကျွန်တော်လက်လွတ်ရပြီဘယ်လိုဆက်သွားမလဲ Erik ten Hag က Eriksen ကိုเนาะသူနေရာမှာဘယ်သူမှမကစားနိုင်လို့တော့မှာ Eriksen လို့ number 10လို့ကစားမကိုnumber 10လို့မှာထားမသုံးဘူးသူ့ကိုပဲသုံးတာဘာလို့လဲ Fred လည်းအဆင်မပြေဘူးတူမီနီလည်းအဆင်မပြေဘူးခိုဘီမီယန်းတို့လေးကလည်းလူငယ်လေးဇီဒန်အီဘေကိုဘာလို့ဥစားလဲဘာအတွေ့အကြုံမှရှိသေးတာမဟုတ်ဘူးအဲရစ်စင်ရဲ့နေရာကိုချက်ချင်းကြီးဘုံဆိုစားထုတ်ပလိုက်လို့မရဘူးဆိုတော့ကျွန်တော်တို့ရဲ့တော်ဖိုးမျော်လင့်ချက်နော်ကာရာဘောင်းဖလားမျော်လင့်ချက်ကျွန်တော်တို့အတိုင်းအတာတစ်ခုတည်းစိတ်ပူစရာရှိလာပြီဖလားမရတော့မှတော်ဖိုးဟာဒီရာဒီမှာဝင်းအောင်ကျူးပန်းမဲ့အချိန်မှာအဲရစ်တန်ဟာကလည်းငါဝင်းနိုင်နေဆိုတဲ့တိရမလားစွမ်းဆောင်ရည်မျိုးတွေပြတာနေရဲ့ဗျာပြက်တနာကအတင်းတောင်းဝန်ရှိသူတွေဂလီဇာတို့ရဲ့ဘက်ကလူခုံမပေးကြအောင်အာအတင်းကရောင်းချတော့မှာဘူးဘလာဘလာဘလာအတင်းရောက်လေဘာဘူးတင်းလဲအတင်းရောင်းချဖို့သူတို့ဒီညင်ညာထားတာပဲဒါပေမဲ့လူတွေခေါ်ပေးနေတယ်ဦးမယ်ဆိုတော့ခေါ်မပေးခြင်းလို့ငွေမသုံးခြင်းလို့ကျွန်တော်တို့နေတာမဟုတ်လုပ်နေတာဗျာဆိုတော့ transfer deadline day မှာကျွန်တော်တို့ deadline day မှာပြီးတော့နော်အပြောင်းအရွှေ့ပြေးဖို့အတွက်နော်ကျွန်တော်တို့ဗာနိုင်ပိုင်းပဲကျွန်တော်တို့ဂျန်တော့တယ်တရက်တောင်မပြီးတော့နိုင်ပိုင်းပဲကျွန်တော်ဂျန်တော့တယ် everything 3လလောက်နားရမယ်အနည်းဆုံး3လနားရမယ်ကျွန်တော်ဘယ်ဖလားဘယ်တော့ကျွန်တော်ဘလို့ဆက်ပြီးတော့မျောလင်းကြမလဲသူများအသင်းတွေကတဘုံဘုံတုံးအောင်ခေါ်နေကြတာเนาะခြေစီဆိုလို့ရင်အရန်ကုန်တန်းမှာလူတော်မဆန့်ဘူးခေါ်နေတာ
ဟုတ်တယ်မလားသူများတင်းရဲ့ပိုင်ရှင်တွေဘယ်လောက်ထိကျွန်တော်တို့အနေနဲ့ generous ဖြစ်လိုက်တယ်အာဆင်နယ်ဆိုလို့ရှိရင်လည်းဖလားရဖို့အတွက်ကြိုးပမ်းနေတာနော်မင်းအကုန်ခေါ်တာပဲရသည်မခေါ်တာပဲခေါ်မှာပဲဟုတ်တယ်မလားလီးစ်ယူနိုက်တက်အတင်းခေါ်တာပဲနော် Nottingham Forest ခေါ်တာပဲ Everton ခေါ်တာပဲအကုန်လုံးကခေါ်နေကြတယ်ဗျာစဉ်းစားကြည့်ကျွန်တော်တို့ United အတင်းဘက်ကခေါ်မခေါ်နိုင်ဘူးဆိုတာတော့မင်းအပလာပါဗျာခေါ်မပြီးတာပါငွေမတုံးကျင်တာပါဟုတ်တယ်မလားဆိုတော့ United အတင်းရဲ့ပရိသတ်တွေရဲ့နော်ကျွန်တော် Champions League ဝင်ခွင့်မျှော်လင့်ချက်နော် Carabao ဖလားရဖို့မျှော်လင့်ချက်ကအတိုင်းအတာတစ်ခုဒီကျွန်တော်တို့တွေနဲ့စိတ်ပူစရာဖြစ်လာပြီ Champions ကျွန်တော်ကတော့ Carabao ဖလားရတာမရတာသိစိတ်မဝင်စားဘူးလောလောထင်မှာ Champions League ဝင်ခွင့်ရဖို့ပဲဒါပေမဲ့ Ericsson ပါဖို့เนาะအဆင်မရှိတော့ဘူး Ericsson 3လလောက်နားတော့မယ်ဆိုတဲ့အချိန်မှာကျွန်တော်တို့ပရိသတ်တွေရဲ့မျှော်လင့်ချက်ကကျွန်တော်သွားပြီလူသစ်လည်းရောက်မလာဘူးဆိုလို့ရှိရင်ကျွန်တော်တို့အတွက်သွားပြီဘာမှကိုကျွန်တော်တို့ဒီဇန်နဝါရီပြောင်းရွှေ့ကမျှော်လင့်လို့ရမှာမဟုတ်သူဒီရာဒီမှာလည်း Champions League ဝင်ခွင့်ဆိုတာကတော်တော်ကိုမျှော်လင့်ချက်ကနည်းသွားပြီလို့ကျွန်တော်ပြောလို့ရတယ်ဗျဆိုတော့အပြောင်းအရွှေ့နောက်ဆုံးနေ့ဒီမှာလူရောက်လာပါစေလို့ပဲကျွန်တော်မျှော်လင့်ရတော့မှာပေါ့ဖြစ်နိုင်ကြဟာ 1% ပဲရှိပါတယ်ဂလီဇာကမှခေါ်ပြီးတာဒီပိုင်ရှင်ကြီးဟာအမြဲတမ်းဒီတိုင်းပဲအခုမှမဟုတ်ဘူးဆိုတော့လောဒီမှာကျွန်တော်တို့ဒီအပြောင်းအရွှေ့စကလေးကနော်ကွင်းလေဟာလူလူတယ်ဆိုပြီးတော့တောက်လျှောက်ပရိသတ်တွေရဲ့ဘက်ကဖီအားတွေပြနေခဲ့တယ် Every Time ကိုယ်တိုင်ကလည်း press conference နေမှာတောက်လျှောက်ပြောတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့ဘယ်တော့မှခေါ်မပြီးခဲ့တယ်လို့ခေါ်ပြီးဖို့လည်းအချိန်မရှိဘူးတည်တယ်မလားဆိုတော့ everything ကိုကျွန်တော်တို့အနည်းဆုံး3လလက်လောက်ရအောင်မယ်ကျွန်တော်တို့ရဲ့ Champions League ဝင်ခွင့်မျှော်လင့်ချက်ရေစုံမျောပြီလားပေါ့